ကျွန်တော်ရဲ့ကီဝတ်တိတ်မှတ်မှာအပြန်လေးကြိုဆိုလိုက်ပါတယ်။ကျွန်တော်ကတော့စာပန်ကီးပါ။အခုဒီဗီဒီယိုကိုကြည့်နေတဲ့သူတွေထဲမှာစူပါဟီးရိုးရွှေရှင်ကားတွေကိုကျင်းနေတဲ့သူတွေပါလာဗျ။တကယ်လို့သင်ကစူပါဟီးရိုးရွှေရှင်ကားတွေကိုကျင်းနေတဲ့သူတွေတယောက်ဆိုလို့ရှိရင်တော့ Marvel Studio ကျွန်တော်ရဲ့ကီးဝတ်တိတ်မှတ်ရေးချူချန်နယ်လေးကိုလည်းဆက်ခွဲလုပ်ပြီးတော့ပင်ကနေဒီပဲခေါင်းလေးကိုလည်းနေပြီးတော့ကြဖို့တောင်းဆိုလိုက်ပါတယ်။ဒါဆိုကျွန်တော်ရဲ့ပြင်ဗီဒီယိုလေးကိုစလိုက်အောင်ပါဗျာ။ဟယ်လိုမိတ်မင်္ဂလာပါ။လူချင်းမျိုးအနေနဲ့လူချင်းမျိုးပိုင်ဆိုင်တဲ့ AC ကားဒါမို့တော့ဘယ်ကွယ်တော့ကားဖြစ်စီမျိုးမျိုးကိုတနည်းအားဖြင့်မှာစုံစုံလေးနဲ့ရနိုင်မယ်နေရာလေးတစ်ခုနဲ့မိတ်ဆက်ပေးခြင်းပါတယ်။အဲ့ဒါကတော့အောင်ချမ်းသာကားဖြစ်စီမျိုးတို့ရောင်းဝယ်ပေးဖြစ်ပါတယ်။ဒီထဲမှာဆိုရင်တော့ဂျပန်၊ကိုရီးယား၊ကားလေးကားလေးမျိုးစုံရဲ့အင်ဂျင်ဂီယာအောက်ပိုင်းစင်ဆာနဲ့ဘော်ဒီရှူစားတဲ့ပစ္စည်းတွေပြင်တခြားကားဖြစ်စီမျိုးတို့ကိုလည်းတနည်းအား
ဒီနေ့မှာကျွန်တော်တေးဟိုတန်အတွက်လေးနေငယ်မှားရွေးမှုတွေရှိခဲ့လို့ရှိရင်လည်းနားလည်ပေးကြဖို့တောင်းပန်ပါတယ်ဒီကားထဲမှာတော့ဒီသရဝါလေးကိုမော်ရစ်လို့နာမည်ပေးထားပြီးတော့တရုတ်တနိုင်းတွေထဲမှာတော့ဟွန်ဒွဲဒါမဟုတ်ဒီချင်းလို့ခေါ်ပါတယ်ဒီသရဝါရဲ့ပုံပန်းသဏ္ဍာန်ကတော့ပြုတ်ရှင်ထဲမှာပါတဲ့အတိုင်းပဲ 6600အတောင်းပန်အသေးလေး၄ခုနဲ့မျက်နှာမှာပါရှိပါဘူး ဒီသရဝါလေးတွေကဂီတကိုနှစ်သက်ကြပြီးတော့ကျွန်တော်တို့လူသားတွေကိုလည်းကူညီတတ်တယ်လို့ထန်တိုင်းချို့မှာဖော်ပြကြပါတယ်။ရုပ်ရှင်ထဲမှာတော့ဇာတ်ကောင်ရှမ်ချီကသူ့အမေရဲ့ရွာဖြစ်တဲ့တီးခြားဒိုင်မန်ရှင်တစ်ခုကတာလုံးဆိုတဲ့ရွာလေးကိုသွားရမှာဒီသရဝါလေးကလမ်းပြအဖြစ်နဲ့ကူညီပေးခဲ့ပါတယ်။တချို့ထန်တိုင်းတွေမှာတော့ဟွန်တွဲတွေဟာဖြူစင်ရိုးသားတဲ့လူကောင်းတွေကိုသာကူညီပေးတတ်တယ်
ုံးမြင်တွေ့ရမှာကတော့ကောင်းကင်မှာပြန်တန်းနေတဲ့မီးဆွဲနေတဲ့ငှက်တွေဖြစ်ပါတယ်။ဒီငှက်တွေကမသိမျိုးတွေဖြစ်ပြီးတော့တရုတ်ထန်တိုင်းတွေမှာတော့ဖောင်ခွမ်းလို့ခေါ်ပါတယ်။ဒီငှက်တွေရဲ့ပုံမှန်သဏ္ဍာန်ကဖီနစ်ငှက်တွေနဲ့တူတာကြောင့်လူတချို့ကတော့ဖီနစ်ငှက်တွေနဲ့နှိုင်းယှဉ်ကြပါတယ်။ဒါပေမဲ့တရုတ်လူမျိုးအများစုကတော့ဖောင်ခွမ်းငှက်တွေကဖီနစ်ငှက်တွေနဲ့လုံးဝမတူဘူးလို့ဆိုပါတယ်။တတိယတစ်မျိုးကတော့ကျွန်တော်တို့နဲ့မဆိုင်တဲ့အမီကိုးကြောင့်ပါရှိတဲ့မျိုးကွေးတွေပဲဖြစ်ပါတယ်။ဒါပေမဲ့ဒီတရဝါကိုတရုတ်တန်တိုင်းတွေမှာအများဆုံးဖော်ပြကြတဲ့ရှိပေမဲ့ဂျပန်ရိုးရာတန်တိုင်းလားတရဝါတမျိုးဖြစ်တယ်လို့လည်းငြင်းခုမှုတွေရှိပါတယ်။တရုတ်တန်တိုင်းတွေထဲမှာတော့ဒီအမီကိုးချောင်းနဲ့မြေကွေးတွေကလှပတဲ့မိမ့်မက်ပြိုတူအတွင်ပြောင်းလဲနိုင်တဲ့သဘာဝလွန်စွာနေရှိပြီးတော့ဒီတရဝါရဲ့နာမည်ကိုလည်းဟူလီဂျင်းလို့ဖော်ပြကြပါတယ်။နောက်ထပ်တန်တိုင်းလားတရဝါတမျိုးကတော့ရှန်ချီတို့ကနဲ့တိုက်မိမလို့ဖြစ်သွားပြီးတော့ကာရှိကနေဖြတ်သွားတဲ့မြင်းတွေပဲဖြစ်ပါတယ်။တရုတ်တန်တိုင်းတွေထဲမှာတော့ဒီတရဝါကိုကျူလင်လို့ခေါ်ပါတယ်။အရွယ်စားရကြီးမားပြီးတော့အစိမ်းအောင်အသွင်ပြင်းတဲ့တကယ်ကိုလှပတဲ့တရဝါတစ်မျိုးဖြစ်ပါတယ်။ဒဏ္ဍာရီတွေအရတော့ဒီတရဝါကမြင်းနဲ့ငကားကိုပေါင်းထားတဲ့ပုံစံဖြစ်တယ်လို့ဖော်ပြကြပြီးတော့တင်းငင်အေးချမ်းကကျဉ်တန်းတက်တဲ့တရဝါတွေဖြစ်တယ်လို့လည်းဆိုပါတယ်။နောက်ဆုံးမှတွေ့ရတဲ့ဒဏ္ဍာရီလားတရဝါကတော့တာလုံရွာကိုကောက်ွယ်ဆောက်ရှောက်ပေးတဲ့ချင်းသိကြီးတွေပဲဖြစ်ပါတယ်။ဒဏ္ဍာရီတွေထဲမှာတော့ဒီချင်းသိကြီးတွေကတစုံတစ်ခုကိုအမြဲဆောက်ရှောက်နေရတဲ့အဆောက်အအုံတွေဖြစ်ဖော်ပြကြပါတယ်။ဒီချင်းတွေကအင်အားကြီးမားပြီးတော့သူတို့ဆောက်ရှောက်ရတဲ့နေရာကိုဝင်ရောက်ကျူးကျော်လာတဲ့ဘလို့အရာမျိုးကိုမစိုးအနံ့ယူနိုင်ကြတယ်လို့ဆိုပါတယ်။ဒီနေ့ခင်ဗျာတော့တရုတ်နိုင်ငံရဲ့အချို့သောဆောက်အုံတွေမှာဒီချင်းတွေကြီးတွေကိုရုပ်ထုအဖြစ်နဲ့မြင်တွေ့နိုင်ပါတယ်။ဟုတ်ကဲ့ပါ။ကျွန်တော်ခုတင်ဆက်ပေးခဲ့တာကတော့ MCU ရဲ့ဇာတ်ကားတစ်ခုဖြစ်တဲ့2022ခုနှစ်ကထွက်ရှိခဲ့တဲ့ Shang-Chi and the Legend of Ten Rings ဆိုတဲ့ရုပ်ရှင်ခါတယ်မှာပါဝင်တဲ့တရုတ်ထန်တိုင်းလားတော်ဝါးတွေအကြောင်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဒီကြောင့်လည်းပတ်သက်ပြီးပရိသတ်တွေထင်မြင်ချက်ကိုလည်း comment မှာရေးသွားလို့ရပါတယ်။ဒီလိုပုဒ်ရရတဲ့တွေနဲ့အစိမ့်ဝင်သားမှုကောင်းချောင်းတွေကိုမြဲတက်ဆက်ပေးနေတဲ့ဖြစ်လို့ကျွန်တော်ရဲ့ Kiwi Entertainment YouTube Channel လေးကိုလည်း subscribe လုပ်တော့ဒီ subscribe လုပ်တော့ဖို့တောင်းဆိုလိုက်ပါတယ်။
ဒီလိုတည်တည်နေတဲ့သိရှိနေမှုတော့ဗီဒီယိုငါတို့ဒီဘက်ခလုံးလေးကိုလည်းနှိပ်ပြီးတော့ကြပုံမမေ့ပါနဲ့နော်ဒီလိုလေးကိုစောင့်ကြည့်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ